Lim Mei Mei, Poi Tin Tin, F11, Oppo. စကားလေးလိုက်ရအောင်ပြဖြစ်တယ်ပုံကကျွန်တော်တရေခါဆိုလေကြိုက်တယ်ပေါ့အမှန်ဆိုရင်ကျွန်တော်ဟိုမှာရကောက်တခေါင်းကိုသွားဦးဖိလူချင်းလည်းသွားတာနည်းတွားဖြစ်တာလည်းများတယ်ဒီကားလေးမှာပေါ့ကျွန်တော်ပြောပေါင်းဝင်လာတဲ့အကြောင်းအရင်းလေးကဆုံးမတော့ကိုမင်းသွေးရဲ့တေးဥဆောင်မှုလေကျွန်တော်ကခံစားချင်သေးတယ်ဗျာတကယ်လူကြိုက်များသွားတော့ဘာလဲမသိကျွန်တော်ကြိုက်သွားတာသူအစထွေးလာအစမှားတွေကရုံလေးအပေါင်းကနေအောက်ကိုလိုမျိုးဆွဲသွားတဲ့အခါအရမ်းမိုက်တယ်အရမ်းအသက်ပါတယ်ကြာကြည့်ရအောင်ရှင် 3D design ဒီကောင်ဖြစ်နေတယ်ဗျာအဲ့တော့ဒီကနောက်ပိုင်းကတော့အရမ်းမိုက်ပါပဲပေါ့ဒီစကားတော့အချက်ပေါ်ပိုင်းနေတော့အများကြီးကွဲပြားမြင်လို့တော့ကျွန်တော်မျှော်လင့်ပါတယ်ဒီစကားလေးကပြုတ်သွားလို့ရှင်နောက်နှားရမယ်မကြည့်ရတဲ့အတွက်တေးရဲကားဆိုရင်အခြားတေးရဲကားလိုမျိုးလဲဟာတတေးရဲကားတော့ဟာတတေးရဲကားတော့မဆန်တော့ဘူးသူဥစားကျင်းကျင်းတေးရဲကားဆိုတော့အရင်ကောင်းမယ်ပုံပဲအဲ့တော့လာကြည့်ကြပါအားပေးကြပါလို့လည်းအားလုံးကိုကျွန်တော်ဖိတ်ခေါ်ချင်ပါတယ်